အောင်တို့ပါလ၁၈ရက်နေ့ဟာ၈၈မျိုးဆက်ကျောင်းသားခေါင်းဆောင်ကိုမင်းကိုနိုင်ရဲ့၄၉ခုနှစ်ပြည့်မွေးနေ့ပါသူကိုယ်တိုင်မရှိတဲ့သူ့မွေးနေ့ပွဲတွေကိုသူမိသားစုတငယ်ချင်းမိတ်ဆွေတွေနဲ့လေးစားခင်မင်သူတွေကပြည်တွင်းမှာရောပြည်ပမှာတွေပါနှစ်စဉ်ကျင်းပတတ်ပါတယ် ဒီနေ့အောင်တို့ပါ၁၆မှာလဲထိုင်းမြန်မာနယ်စပ်မဲဆောက်ကမြန်မာရှေ့ပြောင်ကျောင်းတွေမှာမွေးနေ့အမှတ်တရခုံပြုတ်ပွဲတွေဟောပြောပွဲတွေပြုလုပ်နေကြပါတယ်ကဲကိုမင်းကိုနိုင်ရဲ့၄၀ခုနှစ်ပြည့်မွေးနေ့အတွက်သူ့ရဲ့ဘဝပုံရိပ်တစ်စိတ်တစ်ပိုင်းကိုလူငယ်အသံကနေအမှတ်တရတင်ဆက်လိုက်ပါရရှင် ကျွန်တော်တို့အတူလက်တွဲခဲ့ကြတဲ့ရဲဘော်တွေအတူသွေးဆေးခဲ့ကြတဲ့ညီအကိုတွေနာမည်အရင်းကပေါ်ဦးထွန်းဒါပေမဲ့မင်းကိုနိုင်လို့ကဘာကတည်တဲ့သူဟာအဲ့ဒီတုန်းကဘာကတာဥက္ကဋ္ဌចောင်းသားခေါင်းဆောင်တူဖြစ်လာပါတယ်ចောင်းသားဘာလဲဒီမိုကရေစီရှိရေကိုဥဆောင်ကျူပန်းခဲ့တယ်ပြီးတော့ဆေးရနာရှင်ကိုလည်းဖီဆန်ပြီးတော့သူ့ရဲ့စိတ်ပိုင်းဆိုင်ရာနဲ့လောက်ဆောင်ချက်တွေအရဆိုရင
ကျောင်းသားကောင်းဆောင်မင်းကိုနိုင်ရလို့ဖြစ်မလာခင်1986ခုနှစ်ဝန်းကျင်ကတည်းကသူဟာစိတ်ပစက်နှမျက်စီဆိုတဲ့တန်ကြပ်အဖွဲ့နဲ့တကြံလူမှာနိုင်ငံရေးနဲ့ခက်ကိုတရော်ရပြက်လုံးတွေထုတ်ခဲ့ပါသေးတယ်။အဲ့လိုတန်ကြပ်ပုံစံမျိုးတွေကိုခုခေတ်လူငယ်တွေစီမှာလည်းနေကျင်တွေ့မြင်နေရတော့ ကွာ အမတ်တရားပြရတည်ပြီးတော့ငင်းကျင်းစွာနဲ့ပဲဒီမိုကရေစီကိုတောင်းဆိုတဲ့သူရဲ့စိတ်ဓာတ်နဲ့လောက်ရတဲ့လူငယ်ကျွန်တော်တို့လူငယ်တွေအားကြစရာကောင်းပါတယ်။ဒါကြောင့်လို့ဆိုတော့သူကအမတ်တရားကိုချင့်မြတ်နိုးပြီးတော့ဆရာနာစင်စနစ်ကိုစန့်ကျင်တဲ့အတွက်ကြောင့်ကျွန်တော်တို့လူငယ်တွေအားကြမိပြီးနောက်ပြီးတော့သူ့ကိုလေးစားတယ်ရှင်လေးလုံးမှာကျောင်းသားတမကကိုဥဆောင်မှုနဲ့သူ့ရဲ့နိုင်ငံရေးယ
do do change lor. Oh, jenuh ah, mana tu, lupa kan beri, ah lomu, di sini mah tu ni aye, kau mah beri, tu jenuh, tuh ni barang. Kau ini kau dah, ya biar lah, so jenuh. Jenuh mah lo, jenuh dekah lah, dah kalau tiada tu boleh. Dah mah jenuh mah lo, kita ni kala jalan lah, tak mah, sejauh ni lo jalan lah lo. Jenuh mah tu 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 tu, kau ini lo masih lo, masih lo usul lah kau jalan. ไม่ยากไหนเนาะมันติดอะไรกูเนาะติดยากยังไม่ใช่เราเลยถ้าว่าไปจะน่าจะไปเปลี่ยนไปนู่นเป็นยังเอาข้อมูลเนี่ยเมื่อกูนายฮะจริงจังในเรื่องมาเลยกับยาเรื่องสารยืดแต่ลูตู้ยืดกับยาจะชูฮะตอนนี้จะเช่นเรื่องเป็นเนี่ยเป็นนั่นตัวไปเลย แต่เมื่อไหร่อาณาบ้านนี้พอเป่าป่ะจีดูลูดูเจ้าชาวท่าเดลูเลยลุงยาเร่งาเล่บ่าเสียใจเสียมิวส์จะเจ้าหน้ากองจังไม่กูนะฮะยามาบีเร่ก้ามุ่งจะไปลองเร่ลุงเอรุ่ยบ่าลุงละมุกูมีนูเร่ลุงเอรุ่ยเสียดกูกูชอบอยู่เร่ลุงเอตัวบ่าจีบีบลูอาจารย์เลยสิโรตุนี่เนี่ยเด็กเก็บเชี่ยมาสิตุนี่เนี่ยตุนลุงยามุกตัวไปตุสินาจิยามแต่เมื่อตุมีสินาบ่าทำไมล่ะสิโร ตัวเจ้าหน้ากองเราอัครเดียวพี่เนี่ยด้วยเจ้าหน้าเรือด้วยเสียหน้าเสียพี่เสียหน้าเนี่ยมาเลยแต่ใครเนี่ยมันดีเนี่ยมันน่ะน่าร้อยเนี่ยมาด้วยพี่เสียมันใจใครเนี่ยที่รู้ไหมน่าท่องคนน่าคุ้นเนี่ยตรงอ่ะพี่ดูเลยสาวคนนี้พี่เลวุด้วยยังยันว่าเสียหน้าทุกพอแกตู้กูท่องนั้นเช่าสั่งงานเนี่ยช่างมาทำแบบมาเลยพี่ดูแต่ยาเราอุบังบ่าวไหนเนี่ยอาจารย์มาเผด็จมีบ่าไอเราไปจะรู้สึกยังไงบ้างสำหรับเจ้ารู้อุบลีเนี่ยลู
ပြောင်းများစွာပေးဆက်ပြီးတက်ကြွလှုပ်ရှားမှုတွေကြောင့်ចောင်းသားញញ៉ៃစုအပါဝင်အခုနောက်ဆုံးတောင်ကိုရီးယားကကွမ်ဂျူလူခွင့်ရေးစုစတဲ့နိုင်ငံတကာစုတွေကိုရရှိထားပါတယ်။သူသာခုချိန်လွတ်လွတ်လပ်လပ်နေထိုင်ခွင့်ရှိမယ်ဆိုရင်အော်တိုဘာ၁၈ရက်နေ့မှာမင်းကိုနိုင်ရဲ့အသက်၄၀ခုနှစ်ပြည့်မွေးနေ့ကိုပျော်ပျော်ရွှင်ရွှင်နဲ့ကျင်းပနိုင်မှာဖြစ်ပါတယ်။